ဆာလံချံခန်းကြီး85အငယ်1မှ9ဩသာဝရဖျားကိုတော်သည်ပြည်တော်ကိုစိတ်နှင့်တွေ့တော်မူ၍ဖန်စီတိမ်သွာခြင်းကိုခံရသောယာကုပ်အမျိုးသားတို့ကိုပြန်ပို့စေတော်မူပြီးကိုတော်ဤလူတို့အပြစ်ကိုလွတ်၍သူတို့ဤဒုစရိုက်အပေါင်းကိုလည်းဖုံးအုပ်တော်မူပြီးစိတ်တော်ရှင်းရှင်းပြည့်၍အမျက်တော်အရှင်ကိုရော့စေတော်မူပြီးအကျွန်ုပ်တို့ကိုကယ်တင်တော်မူသောဖျားတပန်းအကျွန်ုပ်တို့ကိုပြောင်းလဲစေ၍ထွက်ဖူးသောအမျက်တော်ကိုငြိမ့်စေတော်မူပါအကျွန်ုပ်တို့၌အစဉ်အမျက်ထွက်တော်မူမည်လောကာလအစဉ်ဆက်စိတ်တော်မပြေဘဲနေတော်မူမည်လောကိုတော်ဤလူတို့သည်ကိုတော်ကိုအမိပြု၍ဝမ်းမြောက်ပါမည်အကြောင်းတပန်းအကျွန်ုပ်တို့ကိုအသက်ရှင်စေတော်မူမည်မဟုတ်လောအိုထာဝရဖျားအကျွန်ုပ်တို့အားဂုဏတော်ကိုပြ၍ကေတီနောမူခြင်းချီးစုကိုပြုတော်မူပါအငယ်ရှိမှ73ထာဝရအရှင်ဘုရားသခင်သည်အဘယ်သို့မိန့်တော်မူမည်ကိုငါနားထောင်မည်အကယ်စင်စစ်မိမိလူမိမိတန်ရှင်းသူတို့အားငြိမ်သက်ခြင်းအကြောင်းကိုမိန့်တော်မူလိမ့်မည်တို့ရတွင်နောက်တဖန်မိုက်သောအချင်းကိုမကျင့်ကြပါစေနှင့်ငါတို့ပြည်၌ဘုန်းတော်ကျင့်ဝတ်မည်အကြောင်းကဲဒီနိုမူချင်းကျေးဇူးသည်ဖျားသခင်ကိုကြောက်ရွံ့သောသူတို့၏အနည်းတို့အေကံအမှန်ရောက်လေပြီဂျူနာနှင့်တစ္ဆာဆုံမိပြီတရားနှင့်ချမ်းသာသည်တပားကိုတပားနမ်းကြပြီတစ္ဆာသည်မြေကြီးထဲကပေါက်လိမ့်မည်တရားသည်လည်းကောင်းကင်ဘော်ကငုံချိလိမ့်မည်အကယ်စင်စစ်ဒါရတ်ဖျားသည်ကျေးဇူးပြုတော်မူ၍ငါတို့မြေသည်မိမိဗန္ဒာကိုပေးလိမ့်မည်တရားသည်ရှေ့တော်၌တွား၍ခြေတော်ရာတို့ကိုပြည့်ပြင်းလိမ့်မည်